ရဟန္တာရှင်မြတ်တို့ရဲ့ဒါတိဂုံကိုကြီးညိုကြည့်ကြရအောင်နော်ရဟန္တာရှင်မြတ်ဒီတုံလုံးမှုမရှိပဲတတိဝါဒနာခန္တီခေါ်တဲ့ဒီခန္တီခန္တီတရားနှင့်ပြည့်စုံသောမူကြဂုံတွေကိုနေတိတမဟာနေတိတပါဠိတော်ကြီးမှာဖွင့်ဆိုထားနော်သူခေပိတာတိဒုက္ခေပိတာတိပတန္တယပိတာတိနိဒယပိတာတိဒုက္ခေပိတာတိ ပဒန္တယပိချီမခန့်ရခြင်းတိဟုသောအကြောင်းကြောင့်လည်းပဲဓာတိတုံလုံးမှုမရှိသီခန့်နိုင်ခြင်းဓာတိကိုနှင့်ပြည့်စုံသောမူကြပါပေကိုဤနိဒယပိအကရေခရခြင်းတိဟုသောအကြောင်းကြောင့်လည်းပဲဓာတိတုံလုံးမှုမရှိသီခန့်နိုင်ခြင်းဓာတိတရားနှင့်ပြည့်စုံသောမူကြပါပေကိုဤကရေချီမခြင်းတိဟုသောအကြောင်းကြောင့်စိတ်ထဲမှာနည်းနည်းမှတုံလုံးမှုမရှိဘူးခန္ဓာဤစွန့်ဤနေ ရှိတော်မူကြအများအပြင်ပေါ်လေကဲ့ရဲ့မယ်ဆိုရင်ခန္ဓာရင်ရှိကြတော့လဲချီးမွမ်းလာပြီဆိုရင်တော့ခန္ဓာရင်ရှိတဲ့ပုဂ္ဂိုလ်တော်နဲ့နော်မိမိကိုယ်ကိုယ်တော်ဘာကချီးမွမ်းမယ်ဆိုရင်သဘောကျတဲ့ပုဂ္ဂိုလ်ကအပေါ်များမိမိကိုယ်တစ်ဖက်သောပုဂ္ဂိုလ်ကကဲ့ရဲ့မယ်ဆိုရင်လဲစိတ်ထဲမှာမကျေနပ်တဲ့ပုဂ္ဂိုလ်ကလောကမှာသိများကြတယ်ဒါဖြင့် ညာနာအရှင်မြတ်တို့ရဲ့စိတ်ဓာတ်ကိုကြည့်လိုက်ရင်ချီးမွမ်းခြင်းကြောင့်လဲတုံလုံးမှုအနည်းငယ်မြတ်မရှိဘူးခန္ဓာကြီးစွန့်အားဖြင့်အပြည့်ဝရှိနေတယ်ကဲခြင်းတိဟုသောအကြောင်းကြောင့်လဲတုံလုံးမှုမရှိဘူးခန္ဓာကြီးစွန့်အင်းနေအပြည့်ဝရှိတော်မူကြတယ်အမတန်ကြည်ညိုဖို့ကောင်းတယ်နော်နောက်တစ်ခုသူခေပိချမ်းသာဒုက္ခနဲ့တွေ့ကြုံရနိုင်လဲပဲဓာတိတုံလုံးမှုမရှိသီခန့်နိုင်ခြင်းဓာတိကိုနှင့
Daddy, don't know more, my city can take it. Daddy, go, he be so no muja, baby go e. Santa do can it with it. Think of Mala one that is so be sick that don't look pop yahoo, my sheep. Can I eat one eh? Daddy, go, he be so no muja eh. Say I do can it with it. Think of Mala and God, you look at doya, looking so be the sit him of pop yah, don't look more, nigga, my sheep. Can I eat one eh? Daddy, go, he be so no muja, baby eh. အဲ့ဒီလိုပြည့်စုံပုံလေးကိုအတ္တကရအဲမဟာနိဒေသဘာကြီးတော်ကြီးမှာပစ္စေန္တရိဘုရားကရောမြတ်ကြီးကနော်ကြီးညိုပဲပုံစံလေးထုတ်ပြီးဟောထားတယ်။ဧကိစေဘဟံကန္တိနလင်ပေယောဧကိစေဘဟံဝါတိယတေသယောအမုဒမိဏတိရောကမုဒမိဏတိပရိကအနုနယပရိကဝိပ္ပဟိနောဥက္ကတိနိကတိဝိတိဝတ္တအနုရောဓဝိရောဓတမတိကံတော်အေဟောအရဟအိဒါနိဒေဓာတိ เอกิเสอโชตตุรกะบาหันละยะเลมังโกกันเตนะนันตาภิเล็งเปยงเล็งจังจะบาสิเอกิเสอโชตตุรกะบาหันละเวเลมังโกวาติยะเปกโกภิวาธรรมภิติเสยงคุ้มมูลีคุ้มจะบาสิตะจั่วปกุริกะละยะเลมังโกนันตาเนละเล็งจินเลเล็งบาสิตะจั่วปกุริกะละเวเลมังโกธรรมเปกโกภิลาภิยุยจินคุ้มฉินเลคุ้มจะบาสิยุยจินเลยุยจะบาสิ အမှုသမိန်ထောကနအမှုသမိန်ထောအနန္တဖြင့်လင်းကျန်နေတဲ့ပုဂ္ဂိုလ်အပေါ်၌လည်းဘေရာကောတွေ့တတ်တတ်မဲ့တဲ့ရာဂတရားဒီနတ်ထိမရှိပေအမှုသမိန်ဘေကောဓမ္မဖြင့်လာ၍ယွေနေတဲ့ခုနေတဲ့ထောပုဂ္ဂိုလ်အပေါ်၌လည်းပဲပရိကစိတ်ခေတံကျန်တံခြင်းပရိကသဘောတရားဒီနတ်ထိမရှိပေနန္တနဲ့လာပြီးလင်းကျန်ပေးနေတဲ့ပုဂ္ဂိုလ်အပေါ်မှာလဲ တဲ့တော်တဲ့ပုဂ္ဂိုလ်ပဲဆိုပြီးစိတ်ထဲမှာနှိမ့်ချမှုနည်းနည်းလေးမှာမဖြစ်ဘူးဘဲကွဓမ္မနဲ့လာပြီးတော့မိမိရဲ့လက်မောင်းတစ်ခုကိုလာပြီးပုဂ္ဂိုလ်တယောက်ကယူနေမယ်ခုတ်နေမယ်ဆိုရင်လဲအဲ့ဒီပုဂ္ဂိုလ်အပေါ်၌စိတ်ခင့်တန်ကြံတန်းဖို့ပရိက္ခသဘောတရားနည်းနည်းမှမရှိဘူးဘယ်နဲ့တော့တရားကြီးရဲ့တပိသာဝကအဖြစ်တပိသာဝိကာမအဖြစ် ခံယူခြင်းတဲ့ပုဂ္ဂိုလ်မှန်ခဲ့ရင်ဒီစိတ်ထားလေးတွေရှိဖို့မလိုဘူးလားဟုတ်ပါတယ်မခံနိုင်ဘူးကက်ကက်လန်းတယ်တလောကလည်းပြောခဲ့ပြီးပြီဘာအတိပဲတော့ဘုန်းကြီးမသိဘူးနော်ဘယ်ကက်ကက်ကဘယ်နေရာမှာလန်းနေတယ်တော့မပြောတတ်ဘူးဟုတ်တယ်မဟုတ်လားအဲ့ဒီကက်ကက်လန်းပြန်ပြီးတော့ရန်တွေးကြမယ်ဆိုလို့ရှိရင်တော့အကုသိုလ်တရားတွေတိုးပွားပြီးမတော်ဘူးလားတိုးပွားသွားမယ်ဒီနေရာမှာနန္ဒန
The money lobby, you need a bogory above my dole. Mondi, so that they get then gender who so that did what yard. Yehanna, I came yet, land of my chitla, Machijabu, Burago, my DC time you, with you, we are Malama, with you, Abla, with you, a man, Nenelima, a team of cannon, and say that Machizia, no? Okay. ဧကေစီအချုပ်သောပုဂ္ဂိုလ်တို့ကဗဟံလေယလေမောကိုဂန္ဒီနန္ဒဖြင့်လင်ပယုံလင်ကြံမူလီလင်ကြံကြပါစေ။ဧကေစီအချုပ်သောပုဂ္ဂိုလ်တို့ကဗဟံလဝဲလေမောကိုဝတိယပက်ကိုဖြင့်တိစေယုံ။ဝတိယပက်ကိုဖြင့်ဝပက်ကိုဓမ္မဖြင့်တိစေယုံ၍မူလီ၍ကြပါစေ။ခုမူလီခုကြပါစေ။အမှုဓမ္မိထိုနန္ဒဖြင့်လာ၍လင်ကြံတည်တဲ့ပုဂ္ဂိုလ်အပေါ်၌လည်းပဲရာကိုတွေ့တတ်တတ်မဲ့တဲ့ရာကတရားဒီနတ်
leve. But he can say, Ketan Janan Jambriga, the body of the Nati Manshibe. A new Naya Badiga, Wibahino. She came Monjango Bajan, 90 Pibe. O Gadi Nigadi, we did what Dodd Jada Zeta. Ninja don Zeta go Jola Lom Yodi Pibe. A new Rada, we don't have Madigando. Lately, on you trade Jindachin, Sanya Babjulo Jin, so that the body go Jola Lom Yodi Pibe. We heard it in Nido Munai. เอวันอีโดเลยอรหันต์นะชิมยาโดดีเอตานิดีเอตายุอนิทายุในดาดีดาดีก็นิพิโดนามุจาบาบิโกอีชิจิมุญญิเดียดีก็ยานะชิมยาดีก็เปชะทัพพิผิดเดสิตัจจวะจินสิสงฆ์นิจินโซดะดีตบอเดียดีก็เลยเปชะทัพพิผิดเดตะเผ่ปุคคุกะนันตะลีเนลาบิอโชตัพพิเล็งเปนิเมซอยินสิตัจจิกะเนเนลีจั่วละตะ ဘဲဘုဂ္ဂကနေလာပြီးတော့မိမိကိုဘဲကုန်တဲ့လာပြီးရွေးခဲ့မယ်ဆိုရင်လည်းစိတ်တက်တွေကဝမ်းနေပြီးတော့နှိမ့်ကျသွားတတ်တယ်။အိဋ္ဌလောကရဏနဲ့တွေ့တဲ့အချိန်ခါမှာစိတ်တက်တွေကတက်ကြွမျက်မှောက်လာတတ်တယ်။အနိဋ္ဌလောကရဏနဲ့တွေ့တဲ့အချိန်ခါမှာစိတ်တက်တွေအလွန်ကြဆင်းသွားတတ်တယ်။အဲဒီလိုစိတ်တက်တွေတက်ကြွတုံလုံးချင်းစိတ်တက်တွေကြဆင်းသွားခြင်းဆိုတဲ့ဒီသဘောတရားတွေကိုယန္တာအရှင
ကျွလို့လဲစိတ်ဓာတ်တွေအဲစိတ်ဓာတ်တွေဆုံးနေခြင်းဆိုတဲ့သဘောတရားရှိလားမရှိဘူးစိတ်ဓာတ်ကြံစင်းသွားတယ်ဆိုတဲ့သဘောတရားရှိလားမရှိဘူးမိမိတို့ကျွလို့ရမယ်နော်သီလကျင့်စဉ်ပြုကျင့်ရမယ်တမာတိကျင့်စဉ်ပြုကျင့်ရမယ်ပညာကျင့်စဉ်တွေကိုຢາໄກນໍອະປິດພິດနေတဲ့ຕະດີຕຽພິນຖင်းຈົກປີອເມດັນປິດຈິດနေແດ່ບາມາພောက်ປຽນຫມູ່ບໍ່ຊິບູ အဲ့လိုစိတ်ထားမျိုးတွေဟာမကောင်းဘူးလားသိကောင်းနော်အိဋ္ဌလောကရံဆိုတာကတော့လာဘယတ္တမတန်တဒုက္ခဆိုတဲ့ဒီလောကရံ၄ခုကိုတော့အိဋ္ဌလောကရံလို့ခေါ်ပါတယ်အနိဋ္ဌလောကရံဆိုတာကတော့အလာဘလက်မယခြင်းအယတ္တအချွေယံမရှိခြင်းဂုံတရင်ကြာခြင်းနေဒအကရေခံရခြင်းဒုက္ခကိုစင်းရမှုနဲ့တွေ့ကြုံရခြင်းဒီလောကရံ၄ခုကိုတော့အိဋ္ဌလောကရံလို့ခေါ်ပါတယ် အိဋ္ဌလောကရံနဲ့တွေ့တဲ့အချိန်ခါမှလဲဒီအိဋ္ဌလောကရံဒီအပေါ်၌ခြေချင်းဆိုတဲ့သဘောတရားမရှိဘူးပိဋကတ်ပြီးဖြစ်တယ်အနိဋ္ဌလောကရံလေးမျိုးနဲ့တွေ့ကြုံတဲ့အချိန်ခါမှလဲဒီလောကရံဒီအပေါ်၌စိတ်ခက်တံကြမ်းတမ်းမှုမကျေနပ်မှုဆိုတဲ့သဘောတရားမရှိဘူးပိဋကတ်ပြီးဖြစ်တယ်အိဋ္ဌလောကရံနဲ့တွေ့တဲ့အချိန်ခါမှလဲစိတ်ဓာတ်တွေကတက်ကြွမြင့်မောက်လာတာမရှိဘူး စိတ်ဓာတ်တက်ကြွမြင့်မောက်မှုဆိုတဲ့ဒီသဘောတရားကိုကြော်လွှမ်းလို့မျိုးပြီးဖြစ်တော်မူတယ်အနိဋ္ဌလောကရံနဲ့လာတွေ့တဲ့အချိန်ကမှလဲစိတ်ဓာတ်တွေကြာစင်းနေတယ်ဆိုတဲ့ဒီသဘောတရားမရှိဘူးမြည်ရင်လေးရှုပ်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 မြည်ရင်လေးတောက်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 ကြပြီးတော့ဝမ်းနဲ့နေတဲ့ပုံစံရှိသလားမရှိဘူးနော်အေးအိဋ္ဌလောကရံနဲ့တွေ့ရင်လဲလက်လျောညီထွေလိုက်ပြီးတော့ကျင့်တဲ့သဘောမ
ဒီလိုလက်လျောညီထွေကျင့်တတ်ခြင်းဆန့်ကျင်ဘက်ပြုလို့ခြင်းဆိုတဲ့ဒီသဘောတရားကိုယန္တာအရှင်မြတ်တွေဒီကျော်လွန်လွန်မြောက်ပြီးဖြစ်တယ်
လည်းရောညီထွေကျင့်တတ်တဲ့စိတ်နဲ့စိတ်ထားလဲမရှိဘူးဆန့်ကျင်ဘက်ပြုလုပ်တတ်တဲ့စိတ်နဲ့စိတ်ထားလဲမရှိဘူးဒါကြောင့်ယန္တာရှင်မြတ်တွေဒီအိဋ္ဌာယုံနိုင်လဲတုံလုံးခြင်းမရှိဒီခဏနိုင်တဲ့ခန္ဓာကြီးစွန့်အင်ဓာတိကိုနည်းပြည့်စုံတော်မူတယ်အနိဋ္ဌာယုံနိုင်လဲတုံလုံးဖို့မရှိဒီခဏနိုင်တဲ့ခန္ဓာကြီးစွန့်အင်ဓာတိကိုနည်းပြည့်စုံတော်မူတယ်ဒါကဓာတိကိုနော် ကထံအရဟံသတ္တဝိတ္တိတာတိအရဟံယန္တရှင်မြတ်တို့ဒီကထံပဲပုံပဲပန်းဖယ်နီလာအဖြင့်သတ္တဝိဆွလုံးအပြီးဖြစ်ခြင်းကြောင့်တာတိတာတိကိုနှင့်ပြည့်စုံတော်မူကြပါကုန်သနီဆွလုံးပြီးဖြစ်တဲ့အတွက်ကြောင့်လဲယန္တအရှင်မြတ်တွေကိုတာတိကိုနှင့်ပြည့်စုံတယ်လို့ခေါ်တယ်ဘုနကတော့အိဋ္ဌလောကရအိဋ္ဌလောကရံတို့နှင့်တွေ့တဲ့အခါတုံ့လုံ့ချုံချမ်းမှုမရှိဘဲခန္ဓာကြီးစွန့်အင်ရှိခြင်းကြောင့် ဒါဒီကိုနေပြည့်စုံတယ်လို့ခေါ်တယ်ခုဒီမှာကျတော့ဆွလုံးမြင်ဖြစ်ခြင်းကြောင့်လဲဒါဒီကိုနေပြည့်စုံတယ်ဒါဒီဆိုတာတုံ့လုံးမှုနည်းနည်းလေးမှဒီမှာမရှိဘူးเนาะသတ္တမတိငြိမ်းနေတဲ့သဘောပဲဘယ်လိုလဲအရဟံတောရာဂောဇတောဝန္တောမုဒ္ဒောပိဟိနောပတိနေသထောအရဟံတောယန္တပုဂ္ဂိုလ်အာရာဂောရာဂကုဇတောဆွလုံးအပြည့်ဖြစ်ပေ၏ဝန္တောထွေအံအပြည့်ဖြစ်ပေ၏မုဒ္ဒောရာဂမှလွတ်မြောက်ပြီဖြစ
Laduve. Yana Jimadia, Doda Moha. Doda, think it and Janani Doda Diago. Sulum be tree and be fitted. Di Doda Diama Lumia be fitted, Doda Diago Besha be fitted. Doda Diago Sulum be fitted. Laduve Moha at the Mahu. You know the Mazinkara Diadi upon it. Yajami Mabogo that Waluna Yamasa at the Mahu. Ari at the Mahu, Oiza Diago Yana, Jimadi, Sulum be tree and be fitted. The ways of my Lumia be lifted. Ways I go by Jabi Pit, the son of be pitted, the person of be lifted. No, not a good God. Yan you for Jesu de Goda and Goda, a mere daughter, dear, a mere to Jesu de Goda, dear Goliana, a similar dear son of betray and be pitted. You got a dear my Lumia be lifted. Ubanaha, Yan you for Jin, not for Jin, deal of you, be a lady, so be a Yan you for Tamu Yana, a similar dear Machila, Machibu. Yan you for Jesus already, Ubanaha, the article, Yana, and Jimmy Daddy. Solo be three and be pitted, Yan you for Jesus, Ubanaha, the Amma, Lumia Ville, Pito Mujare. Not a good Mecca. Do my gong Jesu good, cheap Jesu, the Mecca, the Agole, Yana, and Jimmy Daddy, three and be pitted. The Mecca, the Amma, Jolan Lumia Ville pitted, let the Mecca Diago. Solo be a pinnijare, Pesha be solo be pitted. Then Jesu Bamia Silule. Then Jesu Bamia Silule, Logaga, this Italian of Mishijabula, Sijabare. Do the Vendaya, Jesu good, did that Pogo, Traga, Trolli, Nejavare, no? Then Jesu Bashi letter, this Italian good, Miado Afi, Mimu, Dajare, Toda Yana, Shemiatiha, Eddie Sitamu Shila, Mashiv. Mimi Rogale Yana, Pichin Javare Solation, Dilo Sitamu Ludigo, Soto for Mulogula. လောကတယ်နောက်တစ်ခုပလာဒဂုံညင်းပြိုင်တယ်ဂုံညင်းပြိုင်နေဆိုတော့ကတော့ကုလို့ယဟန်ဖြစ်လာပြီဒီလာရှင်ဖြစ်လာပြီရှင်ဖြစ်လာပြီဆိုရင်ဂုံတုဂုံပြိုင်ပြုခြင်းနဲ့စိတ်ဓာတ်လေးတွေကိုစွန့်လွတ်ဖို့တော့မလိုဘူးလားလိုရတယ်ယန္တာရှင်မြတ်တွေကဒီဂုံတုဂုံပြိုင်ပြုခြင်းနဲ့ဆိုတော့ဒီစိတ်ဓာတ်တွေကိုစွန့်လွတ်ပြီးထွေးအောင်ပြီးဖြစ်တယ်ပဲပြပြီးဖြစ်တယ်တရားရှင်ပြင်းခြင်း ਨੇ သူကပဲရောက်နေပြီဘာရှုနေပြီငါလည်းဒါလည်းရှုတတ်ပါတယ်ရှုတတ်တာမရှုတတ်တာထားဖို့နည်းနည်းလေးတော့ပြင်ရင်းရမှာမကျင်တတ်ဘူးလားကျင်တတ်တယ်တချို့ဒီသိတ္တမျိုးတော်ကောင်းဆိုရင်ရှိရမလားမရှိရဘူးဖြူစင်ဖြောင်းစင်နေရပြင်ဆိုင်ခြင်းနဲ့စိတ်ဓာတ်မရှိသေးဘူးသံဃာခြင်းပြင်ခြင်းနဲ့ရောင်းခြင်းပြင်ခြင်းနဲ့တရားတော်မှခြင်းပြင်ခြင်းနဲ့ပြည့်စည်ခြင်းပြင်ခြင်းနဲ့စသဖြင့်ဒီလိုပြင်ဆ
ဖြစ်တယ်ဆွလုပ်ပြီးဖြစ်တယ်ဒီအိဋ္ဌာတရားမှာကျော်လွတ်လွတ်မြောက်ပြီးလည်းဖြစ်တော်မူကြတယ်မိမိတို့လည်းယဟန္တာဖြစ်ခြင်းတယ်ဆလို့ရှိရင်ကိုယ့်တသက်မနာလိုတဲ့ဒီအိဋ္ဌာဆိုတဲ့ညူစုဆုံးမြောက်တတ်တဲ့စိတ်ထားလေးတွေကိုဆွလုပ်ဖို့မလိုဘူးလားလိုအပ်တယ်ပေးရှားဖို့လိုအပ်တယ်နော်နောက်တစ်ခုမေစရိယဝန်တော်ချင်းနှမျောစင်းနေခြင်းဆိုပြီးဘာသာပြန်ကြဝန္တောချင်းဇရကနှမျောတဲ့သဘောကတော့လောဘရဲ့စွမ်းအားဖြစ်ပါတယ်။ဒီနေရာမှာမေဇိယက
ပစ္စည်းပေါ်မှာနှမျောနေတဲ့သဘောတည်းသူကအထိမခံနိုင်တဲ့သဘောကပိုအကောင်နေတယ်။သာတိလည်းမခံနိုင်၊သမီတိလည်းမခံနိုင်။အဖိုးကြီးသိအိုနေပါပြီ။အဲ့ဒီအဖိုးကြီးတိလည်းခံနိုင်လား။မခံနိုင်။အဖိုးကြီးကလည်းအိုနေပြီဘာလက်ချင်ဖြစ်နေပြီသွားနေကြည့်လိုက်လေတခြားမှမရှိတော့ဘူး။အဲ့ဒီအဖိုးကြီးတိလည်းခံနိုင်လား။မခံနိုင်ကြဘူး။မစ္စရိယတရားပဲနော်။ဒီကကြီးတွေစောင့်ကြတာမဟုတ်ပါဘူးနော်။ကဲအဲ့ဒီမစ္စရိယတရားမခံနိုင်တဲ့ဒီအထိမခံနိုင်တဲ့စိတ်ထားအဲ့ဒီအဋ္ဌမကနိုင်တဲ့စိတ်ဓာတ်ကိုယန္တာရှင်မြတ်ကြီးကထွေးရံပြီးဖြစ်တယ်။မိမိတို့လည်းယန္တာရှင်မြတ်တို့ကဲ့သို့နော်အလွန်အစင်တဲ့မြင်မနေတဲ့သူတော်ကောင်းတို့ဖြစ်ချင်ကြတယ်ဆိုလို့ရှိရင်ဒီအဋ္ဌမကနိုင်တဲ့စိတ်ဓာတ်လေးတွေကိုဆွတ်လို့ပို့မလို့ဘူးလား။လိုအပ်တယ်နော်။မာယာတဲ့ဟမ်လက်ပတ်တတ်တဲ့သဘောလေးတွေနော်။ကိုယ်မှာထင်ရှားမရှိတဲ့ဂုဏ်တွေကိုထင်ရှားရှိဟန်ဆောင်းတယ်။သာတိယကောက်ကျစ်စင်းလဲတဲ့ထင်ရှားမာယာကထင်ရှားရှိနေတဲ့အပြစ်ကိုဖုံးခန်းတယ်။သာတိယကထင်ရှားမရှိတဲ့ဂုဏ်ကိုဖော်ပြတယ်။အဲဒီလိုကောက်ကျင်စင်လဲခြင်းလှက်ပတ်ခြင်းဆိုတဲ့ဒီသဘောတရားတွေကိုယန္တာအရှင်မြတ်ကြီးကဆွတ်လွတ်ပြီးဖြစ်တယ်။မိမိတို့လည်းသူတော်ကောင်းဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဒီမာယာသာတိယခေါ်တဲ့အကွင့်အကောက်တွေကိုဆွတ်လွတ်ဖို့မလိုဘူးလား။လိုအပ်တယ်။မိမိမှာထင်အပြစ်တွေကထင်ရှားရှိနေဒီအပြစ်ကိုအပြစ်အလျော်စွာထင်ရှားဖော်ပြပြီးကူစားရတယ်။ဒါသူတော်ကောင်းတို့ရဲ့ဓမ္မတာပဲ။မိမိမှာထင်ရှားမရှိတဲ့ဂုဏ်တွေကိုလည်းထင်ရှားထုတ်ပေါ်ပြီးတော့မပြောရဘူးဒါသူတော်ကောင်းတို့ရဲ့စိတ်ထားနော်နောက်ထံပတ်ခက်ထန်တင်ပါလေသူ့ကိုနည်းနည်းလေးစိတ်ဓာတ်ကလေးလျှော့လိုက်ပါဒီလိုစိတ်မထမ်းနဲ့တော့ပြောနည်းနည်းမှပြောလို့မရသွားမလျှော့နိုင်ခေစကားနဲ့ပြောတော့ပါလေတရွေးသားတော့လျှော့လို့မရဘူးသိပြီးတော့စိတ်ဓာတ်တွေကခက်ထန်တင်ပါနေတယ်ယန္တာရှင်မြတ်ကြီးရဲ့စိတ်ထားကအဲ့ဒီလိုမဟုတ်ဘူးအလွန်နုညံ့ပြောပြောနေဒီခက်ထန်တင်ပါနေတဲ့စိတ်ထားတွေကိုပဲရှားပြီးဖြစ်တယ်ထွေးရံပြီးဖြစ်တယ်ဆွတ်လို့ပြီးဖြစ်တော်မူကြတယ်မိမိတို့လည်းသတော်ကောင်းဖြစ်ခြင်းလို့ရှိရင်ဒီခက်ထန်တင်းမာနေတဲ့စိတ်ဓာတ်ကိုဆွတ်လွတ်နိုင်ဖို့မလိုဘူးလားမလိုပါနဲ့ဒင်းငါအပေါ်မှာဒီလိုလှုပ်ထတာငါနည်းနည်းလေးမှတော့မကျင်နဲ့နိုင်ဘူးဘယ်လိုမှစိတ်ထဲမှာလျှော့ပြီးလို့မရဖြစ်နော်အဲ့ဒီစိတ်ဓာတ်မျိုးသတော်ကောင်းမှန်ခဲ့ရင်ရှိရမလားမရှိရဘူးနော်မာရံပတ်ချုပ်ချဲတယ်သွားဒီလိုမလှုပ်နဲ့ဒီလိုမနေနဲ့ဒီလိုမထိုင်နဲ့ဒီလိုမပြောရဘူးအာချုပ်ချဲလိုက်တာတခါတည်းနေရနေရတော့မရှိတော့ဘူးအဲဒီလိုတစ်ဖက်သားအပေါ်နဲ့ချုပ်ချင်ဆုံးမြောက်နေတဲ့ဒီစိတ်ဓာတ်မျိုးတွေကိုယန္တာအရှင်မြတ်ကြီးဒီပယ်ရှားပြီးဖြစ်တယ်သို့တော့ဘုရားရှင်ပညတ်တဲ့ဝိနည်းစိကဥပရေဘုရားရှင်ပညတ်တော်မူတဲ့ဟောကြားဆုံးမတော်မူတဲ့အဆုံးအမလေးဒါတွေကတော့ပြောကြတဲ့ပါလေတူးနဲ့တူးနော်ဒါပေမဲ့တစ်ဖက်ကိုတက်တက်လိုက်ပြီးချုပ်ချင်နေတဲ့ပုံစံမျိုးစီစိတ်ဓာတ်မျိုးတော့ထားတယ်မလားမထားတယ်ဘူးသူတော်ကောင်းဖြစ်ချင်တယ်ဆိုလို့ရှိရင်တစ်ဖက်သားတွေကိုချုပ်ချင်ဆုံးမြောက်နေတဲ့ဒီစိတ်ဓာတ်လေးတွေကိုမလုပ်ရမလဲပဲရှားပြရမယ်ချုပ်ချင်စောင်းမြောင်းနေကြပုဂ္ဂိုလ်တွေကတော့ဘယ်လိုလုပ်နေတယ်ဆိုတာကိုယ့်ကိုနားမလည်ဘူးလားနားလည်ပါတယ်နော်မာနသိပ်ပြီးတော့မာမာနတွေကထောင်လွှားနေတယ်အပေါ်စည်းကအမြဲတမ်းနေခြင်းနဲ့ယန္တာရှင်မြတ်တွေဟာဒီအပေါ်စည်းကနေတဲ့စိတ်ဓာတ်တွေကိုထွေးရံပြီးဆွတ်လွတ်ပြီးဖြစ်တော်မူတယ်အပေါ်စည်းကဘယ်တော့မှမနေဘူးမိမိတို့လည်းသရောင်ကောင်းဖြစ်ခြင်းနဲ့ဆိုလို့ရှိရင်အပေါ်စည်းကနေခြင်းနဲ့ဒီစိတ်ဓာတ်လေးတွေကိုဆွတ်လွတ်ဖို့မလိုဘူးလားလိုတယ်ဒါပြုပြင်ပြောင်းလဲနေရတာအတိမာနအဋ္ဌိမာနကြတာမိမိမှာရှိတယ်တော့ဂုံရှိလို့နည်းနည်းလေးမာနကြည့်တာကတော့မာနလို့ခေါ်ပါတယ်မိမိမှာမရှိဘဲနဲ့သူတို့ဖက်သားအပေါ်မှာအများအားကြော်လွှားခြင်းနဲ့စိတ်ထားကတော့အဋ္ဌိမာနလို့ခေါ်တယ်နည်းနည်းလေးလွန်လာပြီနော်ကိုကပရမသံမယဘဲနဲ့ပရမသံရတယ်ပေါ့ဒုတိယသံမယဘဲနဲ့ဒုတိယသံရတယ်ဘာဖြစ်လို့လဲကိုကကတစ်ဖက်ကသူကရတယ်လို့ကြောက်နေတော့ကိုကလည်းမခံနိုင်တဲ့သူကပရမသံရတယ်လို့ကိုကဒုတိယသံရတယ်ရတာမရတာထားဟုတ်တယ်မဟုတ်လားအဲ့ဒီပုံစံအဖြစ်အပေါ်စည်းကပဲအမြဲတမ်းအလွတ်အလွတ်နေခြင်းတဲ့ပုံစံမျိုးကိုတော့အတ္တိမာနလို့ခေါ်ပါတယ်။အဲ့ဒီအတ္တိမာနဆိုတဲ့သဘောတရားကိုယန္တာရှင်မြတ်တွေကဆွတ်လွတ်ထားပြီးဖြစ်တယ်။မိမိတို့လည်းသူတော်ကောင်းဖြစ်ခြင်းနဲ့ဆိုလို့ရှိရင်ဒီအတ္တိမာနခေါ်တဲ့မတရားတဲ့မမာနတရားကြီးတွေကိုဆွတ်လွတ်နိုင်ဖို့မလိုဘူးလား။လိုအပ်တယ်။ကျော်လွတ်လွတ်မြောက်နိုင်အောင်ကျင့်ရတယ်။စိတ်ထားကိုကြောက်မိရတာ။နောက်တစ်ခုမတ္တမရင့်နေတယ်။ဟုတ်တယ်မလား။ကိုယ့်ကိုယ်ကိုအထင်ကြီးနေတယ်လောကမှာတတဝအလုံးကတော့နည်းနည်းလေးကိုယ့်ကိုယ်ကိုအထင်ကြီးတဲ့စိတ်ထားတော့မရှိဘူးလားသိကြပါလားကိုယ့်ကိုယ်ကိုသူတော်ကောင်းမဟုတ်ပေမဲ့လို့ငါဟာသူတော်ကောင်းပဲလို့ကိုယ့်ဟာကိုယ်တော့နည်းနည်းတော့ထင်တတ်ကြပါလားနည်းနည်းထင်တယ်လို့ပြောရမယ်တချို့ကိုယ့်ကိုယ်ကိုမသူတော်ဖြစ်ခင်လည်းငါမသူတော်ပဲဆိုတော့ကိုယ့်ကိုယ်ရိုးရိုးသိတဲ့ပုဂ္ဂိုလ်တွေလည်းလောကမှာရှိကြပါလားနော်ငါဟာသူတော်ကောင်းမဟုတ်သေးဘူးဆိုတော့ကိုယ့်ဟာကိုယ်အကဲခတ်တဲ့ပုဂ္ဂိုလ်တွေလည်းလောကမှာရှိကြတယ်ဒါပေမဲ့ယန္တာအရှင်မြတ်တွေကအဲ့ဒီလိုမန်ရစ်ချင်းဆိုတဲ့မဒတရားတွေကိုထွေးရံပြီးဖြစ်တယ်ဆွတ်လို့ပြီးဖြစ်တယ်ပယ်ရှားပြီးဖြစ်တော်မူတယ်
သူတို့ကောင်းဖြစ်ကျင်နေဆိုလို့ချင်းလေဒီမန်ရင်ချင်းဇုတ်တဲ့ဒီမတတရားကိုမိမိတို့ကပယ်ရှားဖို့မလိုဘူးလားမလိုပါနဲ့နော်ပမာဒကုသိုလ်ကောင်းမှုတို့၌အမေ့လျော်ကြီးမေ့လျော်နေတယ်သီလကျင့်သိဖြစ်ခြင်းဖို့မေ့နေတယ်ဘာဖြစ်လို့ဒီလိုလုပ်ရလဲအော်မေ့နေလို့မေ့နေလို့အဲ့ဒီလိုမေ့နေလို့ဆိုတဲ့အကြောင်းပြချက်ကလေးတစ်ခုဖြင့်လှုပ်ချင်တယ်ရှောက်လှုပ်နေတဲ့ပုံစံမျိုးသာသနာတော်မှာရှိရမလားမရှိရဘူးယန္တာရှင်မြတ်တွေကဒီကောင်းမှုတရားတွေကုသိုလ်တရားလို့ယန္တာရှင်မြတ်တွေအဖို့တော့မဆိုနိုင်ပေမဲ့လို့ကောင်းမှုလို့တော့ပြောနိုင်ပါတယ်နော်ကောင်းမှုအမြင်ရနေတဲ့သီလကျင့်သင်သမားတွေကျင့်တယ်ပညာကျင့်တယ်ဒီကိုဖြင့်ကျင့်တဲ့နေရာမှာဖြစ်ခြင်းတဲ့နေရာမှာယန္တာအရှင်မြတ်တွေဘယ်တော့မှမေ့လျော့မှုမရှိဘူးသူတို့ကတတတဝိဟာရယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စနေပေဒုက္ခနေပေအနတ္တအနေပေမှရကိန်တော့အပြည့်နေထိုင်တော်မူကြပါတယ်ဘယ်တော့မှမေ့လျော့မှုမရှိဘူးအကောင်းတဲ့တတိနဲ့ပြည့်စုံတယ်ဒါတတဝိဟာရလို့ခေါ်ပါတယ်အလားတူပဲခန္ဓာငါးပါးနဲ့အာနတ်စနပါးနဲ့တရိစ္ဆာချစ်ပါးနဲ့ပရိစ္ဆာနမုပ္ပါနဲ့ဒီနေရီမှာပဲယန္တာရှင်မြတ်ရဲ့စိတ်ဓာတ်တွေကအမြဲတမ်းကျဆတော်မူတယ်အကယ်၍အကြောင်းအလျော်စွာသတ္တဝါတို့ကိုတရားဟောတော့ဟောရတော့မဲ့တော့ဖို့စကားပြောရမယ်ဆိုရင်ထိုချင်းခံမှာသတ္တဝါပြညာဆိုတဲ့အာယုံကိုတစ်ဖန်ပြန်ပြီးတော့တက်တက်ယူရပါတယ်အဲဒီလိုအာယုံပြန်ပြီးမယူခဲ့ဘူးဆိုလို့ရှိရင်တော့ပရမတ္ထသစ္စာနဲ့မှာပဲယန္တာအရှင်မြတ်တို့ရဲ့အစိတ်တည်းအမြဲတမ်းကျက်စနေတယ်မေ့လျော့မှုမရှိဘူးအေးမိမိတို့လည်းသတ္တဝါကောင်ဖြစ်ခြင်းကြတယ်ဆိုလို့ရှိရင်ဒီကုသိုလ်တရားတို့နဲ့မေ့လျော့ခြင်းဆိုတဲ့ဒီပမတ္ထတရားကိုဆက်လုပ်ဖို့တော့မလိုဘူးလားလိုရတယ်မိမိကသီလကျင့်ခြင်းကိုဖြစ်ကျင့်နေရင်မိမိဖြစ်ကျင့်ရမယ့်သီလတည်းနဲ့မေ့လျော့မှုမရှိရဘူးမိမိကတမာတိကျင့်ခြင်းကိုဖြစ်ကျင့်နေခဲ့တယ်ဆိုရင်မိမိဖြစ်ကျင့်နေတဲ့ဒီတမာတိကျင့်ခြင်းအပေါ်နဲ့မေ့လျော့မှုမရှိเสียဘူးမိမိကပညာကျင့်ခြင်းကိုဖြစ်ကျင့်နေတဲ့ယုတ်တွေကိုသိသိနေတဲ့နန္တရားတွေကိုသိသိနေတဲ့အကြောင်းတရားအကျိုးတရားတွေကိုသိသိနေတဲ့ဆိုရင်ဒီယုတ်နာကြောင့်ကျုပ်သင်္ခါရတရားတွေအပေါ်နဲ့မမိတ်ပြောက်အောင်မိမိကနေရတယ်တော့ရင်လဲယုတ်ဒီနန္တိရှိတယ်ရရင်လဲယုတ်ဒီနန္တိရှိတယ်အရင်လည်းယုတ်ဒိဏ္ဍိရှုတယ်အဲ့ရင်လည်းယုတ်ဒိဏ္ဍိရှုတယ်မကောင်းဘူးလားတကယ်ကြီးဒီလိုမကြီးလေကနေတော့ယဟန်တော်တွေရောမကောင်းကြဘူးလားကောင်းတယ်လိုက်ကောလိုက်လာတာဟင်ယောက်နဲ့တယောက်တွေ့ရင်သွားလေးကအရင်ဖြည့်ပြကြပြီဟုတ်တယ်မလားအဲဟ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 ဲနဲ့အဟန်ကြနေပြီခုမှတွေ့ရတဲ့မိကောင်းဆွေကောင်းတွေလိုပဲလွမ်းနေလိုက်ကြဟုတ်တယ်မလားအဲ့ဒီလိုဆိုလို့ရှိရင်တော့ပမတတရားတွေထိုးချင်းကမှလွမ်းဖို့ပြီမလားဘူးလားလာနေပြီမိမိကယုတ်ဓာတ်ကြီးလေးပါရှုနေတဲ့ပုဂ္ဂိုလ်ဖြစ်ခဲ့ရင်သွားရင်လည်းဓာတ်လေးပါရရင်လည်းဓာတ်လေးပါထိုင်ရင်လည်းဓာတ်လေးပါကိုယ်လည်းဓာတ်လေးပါစမ်းလည်းဓာတ်လေးပါရှိတူလည်းဓာတ်လေးပါနောက်ဆုံးလည်းဓာတ်လေးပါကြဲရည်ကြည့်လည်းဓာတ်လေးပါစောင့်ကြည့်လည်းဓာတ်လေးပါဒီလိုရှုတတ်ဖို့လိုတယ်အေးမိမိကတစင်းတဲတယ်လို့ယုတ်ဒီသိသိနိုင်ရင်သွားရင်လည်းယုတ်တရားတွေရှုရမယ်ရရင်လည်းယုတ်တရားတွေရှုရမယ်ထိုင်ရင်လည်းယုတ်တရားတွေရှုရမယ်အိပ်ရင်လည်းယုတ်တရားတွေရှုရမယ်ရှိတူလည်းယုတ်တရားနောက်ဆုံးလည်းယုတ်တရားကိုယ်လည်းယုတ်တရားစမ်းလည်းယုတ်တရားကြဲရည်ကြည့်လည်းယုတ်တရားစောင့်ကြည့်လည်းယုတ်တရားဒုက္ခသမိတ်သင်္ကန်းကြီးဂိုင်းဆောင်တဲ့အချိန်ခါမှာလည်းယုတ်တရားဓာတ်တွေကိုရှုနေရပါတယ်။အေးမိမိကရှေ့တစ်ဆင့်တက်လိုက်လို့နန္တရားတွေသိသိနိုင်ပြီ။ယုတ်တယ်နန္တီသိသိနိုင်ပြီဆိုလို့ရှိရင်လည်းသွားရင်လည်းယုတ်တရားနန္တရားခန္ဓာ၅ပါးရရင်လည်းယုတ်တရားနန္တရားခန္ဓာ၅ပါးကိုယ်လည်းယုတ်တရားနန္တရားခန္ဓာ၅ပါးအိတ်လည်းထိုင်လည်းယုတ်တရားနန္တရားခန္ဓာ၅ပါးစသည်ဖြင့်အရိယဘုံတိုင်းသံသင်ပိုင်းတိုင်းမှာယုတ်တရားနန္တရားခန္ဓာ၅ပါးတွေကိုသိနေကြရှုတတ်အောင်လေ့ကျင့်ရပါတယ်ဓမ္မမေယျာမင်းဒီလိုပါမင်းဒီလိုပါဆိုလို့ရှိရင်တော့ဒီပုဂ္ဂိုလ်ကြီးကသူတော်ကောင်းအစ်စ်ဖြစ်နိုင်ပါမလားမဖြစ်နိုင်ဘူးအပမတော်အမတံဗဒံပမတော်မိစုနောဗဒံအပမတာတရားဒီမတရားအမြင့်နိဗ္ဗာန်ကိုရရှိဖို့ရန်အတွက်အကြောင်းတရားဖြစ်တယ်ပမတော်မိစုနောဗဒံမိလျော့ခြင်းဆိုတဲ့ဒီပမတာတရားဒီသေမင်းဤနိုင်ငံတို့လိုက်ပါဖို့ရန်အတွက်အကြောင်းတရားဖြစ်တယ်ပမာဒတရားနဲ့အပမာဒတရားတို့ကြောင့်ရရှိမဲ့အကျိုးတရားချင်းတူသလားမတူဘူးကုသိုလ်တရားတွေနဲ့မိလျော့နေတဲ့ပုဂ္ဂိုလ်တွေဒီသန္ဓေခီးမထက်ခတ်တက်ကသိခြင်းပြည့်စည်ရမယ့်ပုဂ္ဂိုလ်တွေသာဖြစ်တယ်ကုသိုလ်တရားတွေနဲ့မိလျော့မှုမရှိပဲရာဂိုင်တော့အပြစ်ဖြစ်ခြင်းနိုင်တဲ့ပုဂ္ဂိုလ်တွေဒီမတရားအမြင့်နိဗ္ဗာန်ကိုရောက်ရှိနိုင်တယ်နော်ဒါကြောင့်ယန္တာရှင်မြတ်တရားဒီပမာဒတရားကိုထွေးအံပြီးကြော်လွတ်လွန်မြောက်ပြီးဖြစ်တယ်လို့မိမိတို့လည်းနိဗ္ဗာန်တရားကိုပယ်ရှားနိုင်အောင်မိမိတို့ရဲ့စိတ်ဓာတ်ကိုအမြဲတမ်းလက်ကျင့်ပေးဖို့မလိုဘူးလားမလိုတဲ့နောက်တစ်ခုသဗ္ဗေကိလေသာကိလေသာအလုံးကိုယဟန္တာအရှင်မြတ်တွေကထွေးရပြီးဖြစ်တယ်ပယ်ရှားပြီးလည်းဖြစ်တယ်ဆွလွပြီးလည်းဖြစ်တယ်လူစရိုက်တရားအလုံးကိုလည်းထွေးရပြီးဆွလွပြီးပယ်ရှားပြီးဖြစ်တယ်သဗ္ဗေတရထပူပန်မှုအလုံးကိုလည်းထွေးရပြီးဆွလွပြီးဖြစ်တယ်ဒါကြောင့်မိမိတို့လည်း
ကြည့်လေသူတော်ကောင်းဖြစ်ခြင်းကြတယ်ဆိုရင်ကြည့်လေသာအာလုံကိုဆွလွနိုင်အောင်ကြိုးစားဖို့လိုတယ်လူစရိုက်အာလုံကိုဆွလွနိုင်အောင်ကြိုးစားဖို့လိုတယ်ဘုရားမှုအာလုံကိုဆွလွနိုင်အောင်ကြိုးစားဖို့လိုတယ်ဒါပြင်ပရိလာဟာထဲဝန်းကျင်မှာလောင်မြိုက်နေတဲ့အပူမီးတွေရှိတယ်အဲ့ဒီအပူမီးအာလုံကိုလည်းရဟန္တာရှင်မြတ်တွေကဆွလွပြီးထွင်ရပြီဖြစ်တယ်ထဲဝန်းကျင်မှာပူလောင်နေတယ်ဆိုတာဖြစ်တယ
Mi, Diari, Maranami, Suyari, Doga, Mi, Mojo, Midari, Bridiwa, Mi, Kuziari, Doga, Mi, Ziziari, Domada, Mi, Zobuari, Ubayada, Mi, so that he needed a lounge, Raga, Mi, Riga, Lounge, Doda, Mi, Riga, Lounge, Moha, Mi, Riga, Lounge, Shimu, Dimu, Yamu, so that Li, Mi, Riga, Mira, Lounge, Nijare, Tawanga, Lounge, Malone, Begay, Lucidra. မရှိဘူးရှေ့ကြီးလဲလောင်းနေနောက်ကြီးလဲလောင်းနေပေးကြီးလဲလောင်းနေတယ်အလုံးလောင်းမြိုက်နေကြတယ်အဲ့ဒီဘုဗံခတိလောင်းမြိုက်နေတဲ့ဒီတန်ချက်တွေကိုယဟန္တာအရှင်မြတ်တွေကအလုံးစွန့်လုပ်ပြီးဖြစ်တယ်ဘေရှားပြီးဖြစ်တယ်ဘေပုံဘေပံဗဏိလအဖြစ်သူတို့ကဘေရှားကြတယ်လေယုံနန္ဒမသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရင်းသုံးတန်းခြင်းပြီးဒုနည်းဝိပဿနာရှုတော်မူကြတယ်ဝိပဿနာရှုလျက်
ni bu ba mu a lo ko sit lo bi phit ma daw bu la phit daw de no mandaba kwa de thae win jin pu long se tat de swan yin shi ni de tia ri a twin ga ni long nyai ni de tia ri a ri a twin mi ri ko le a kong long nyain cha de ta ba kudala bi tin khara ta ba a kudala bi tin khara a long song da a ku do a bi tin khara tia man da mya ko le sit lo bi phit de a ku do a bi tin khara tia su ra ga Now that a man live on that bring that go fifteen minutes, not in Sinity, Agudo, the Adigo, beautiful, beautiful, so that Lunga Yadigo, Yana, and Jimmy, Alo Sunday, be three and be Besha be Pide, Mimi to let Dragon Pigeon Jarry, don't hope. A man that I was here, Doga Jima, Jolla, Lumio Chinjari, so ye. A man that I was here, Dokado, Yogjom Pide, Agudo, a beat the car, dear Alongo, Mabuzu, Mabu Tom, but Sunday, 9 days, not in the Bola on Josabo, Melogula, Luad. Not that happy to you, you know. The Agudo a bit in Kara, the Adigo Mabuzu, Mabutombe, Nina on Chimbo, Malogula, Luade, the Agudo a bit in Kara, the Adigo Mabuzu, Mabutoyabu, Suye, Gredamu Ragari, Pia, Malama Piaula, Mapia, the Bordway Damu, the me, Bordway Damu, the knee, Bordway Damu, me, Bordway Damu, you see, Bordway Damu, Saturday. The Dredamu, so dead, the Adi, a logo, Mibuka, Layamla, Layam. Again, he did a mood in Pinny, maybe to her. A man young Pinny, Agudo, a bit, then got a diadigo, you do good on it. Need it. A man young Pinny, the Agudo, a bit, then got a diadigo, maybe to go, Mabuzu, Mabuton, you move, so you did a mood in Chattop, Malabula, Luanda. Eh, a lad of it. Don't I, a man young Agudo, then got a diacuba. A bit, then got a man young Pinny, breathe under music, go, you being panty, did on Pinny, so I see the Agudo, the Adam Yoshiba. The Agudo a bit in Karate go Mimiga, Mabuzo, Mabuton, you move. A man that I was in Duca Jingle and Joker, so you did daughter Diago Mimiga, Beshavo, Malogula. Mimi, you know, and then I said, my dear daughter, Diadi, Mapi, or Mimi, Joseph of Malogula. Luade, Moha Diagale, a bag of pitcher name, so I see. A great Moha Diago Mimiga, when you get Metrochim, Mimi, a bay on Jumpy, the Agudo a bit in Karate, Diadi go Buzo, Buton, did he meet it? လောဘရေမဖြစ်အောင်ဒေါသရေမဖြစ်အောင်မောဟရေမဖြစ်အောင်မာမနဣဒံမိစရိယအစရှိတဲ့အကုသိုလ်တရားစုတွေမဖြစ်အောင်ဘာလို့ရမလဲဒီယုံနာဓမ္မသင်္ခါရတရားတွေကိုအနေစာဒုက္ခအနတ္တလက္ခဏာရေသုံးတန်တင်ပြီးတွင်နည်းဝိပဿနာရှုနေအောင်ကြိုးစားဖို့လိုအပ်ပါတယ်နော်အဲ့ဒီအစဉ်အထိမရောက်သေးလို့ရှိရင်နောက်တစ်ဆင့်လျှော့လိုက်တမာတိတွေကိုစနစ်တကျအမြဲတမ်းထူထောင်နေဖို့လိုတယ်အဲ့ဒီအစဉ်အထိမရောက်
တင်္ခါရတရားတွေကိုသီလနဲ့စေကျော်သုတ်သင်ပါ။သမာဓိနဲ့စေကျော်သုတ်သင်ရမယ့်အကုသိုလ်တင်္ခါရတရားတွေကိုသမာဓိနဲ့စေကျော်သုတ်သင်ပါ။
ပညာကျင့်စဉ်ဖြင့်စေကျော်တုတ်တရားမြတ်အဂုတ္တသင်္ခါရတရားတွေကိုပညာကျင့်စဉ်ဖြင့်စေကျော်တုတ်တင်ပါဤသီလသမားနှင့်ပညာသင်္ခါတုံးရအကျင့်မြတ်ကိုဖြူဖြူစင်စင်စနစ်တည်းကြံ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 ကိုဘာမြတ်အထုံနေခဲ့မယ်ဆိုရင်ထို့သောအထုံနေတဲ့အချိန်ခါမှာမိမိဒီအဂုတ္တအဘိသင်္ခါရတရားတွေကိုမပြုစုမပြုထောင်နဲ့အချိန်ခါပဲဖြစ်တယ်နော်အဲ့ဒီအဂုတ္တအဘိသင်္ခါရတရားတွေကိုရခိုင်တို့အပြစ်မပြု
ဒီလိုမျိုးပဲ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 
ရဟန္တာရှင်မြတ်တိဟာကုက္ခလွန်မြောက်ပြီးဖြစ်တဲ့အတွက်ကြောင့်လည်းဒါဒီကုန်နေပြည့်စုံတော်မူတယ်ဒီလိုဖွင့်ထားတယ်ဘယ်လိုလဲအရဟံကာမောကံတိဏ္ဍောဘောကံတိဏ္ဍောဒိဋ္ဌောကံတိဏ္ဍောဝိသောကံတိဏ္ဍောသဗ္ဗံတန္တရာပဋ္ဌံတိဏ္ဍောဥဒိဏ္ဍောဒိဋ္ဌောအတိကံတော်သမတိကံတော်ဝိတိဟုတ်တော်ရဟန္တာရှင်မြတ်တိဟာကာမောကဆိုတဲ့ရည်ရင်ကြောကြီးကိုကုက္ခလွန်မြောက်ပြီးဖြစ်တယ
ဘော၌တွေ့တတ်တတ်မဲ့နေတဲ့တဏှာတရားကိုကာမောကလို့ခေါ်တယ်။ဘာဖြစ်လို့လဲ။သူကလည်းရေပြင်းကြီးတစ်ခုပဲ။သတိသမဲ့ကာမဝတ္ထုအစွတ်စွတ်အဘော၌တွေ့တတ်တတ်မဲ့နေတဲ့ဒီတဏှာတရားကိုကြော်လွတ်လွတ်မြောက်ဖို့ဆိုတာကလွယ်သလား။မလွယ်တော့ဘူး။ဒီကကြီးတွေအဲ့ဒီကာမစိတ်ဘုံကိုခဏထပ်လိုက်အောင်တော့အိမ်ထဲကထွက်ဖို့တော့မလွယ်သလား။မလွယ်တော့ပါဘူး။ကဲမလွယ်တဲ့အတူတူမထူတော့ဘူးလေ။နှစ်ဖန်ပြန်တာပဲကောင်းတယ်။ဒီလိုတော့မလုပ်နဲ့နော်။ဟုတ်တယ်မဟုတ်လား။အဲ့တော့အိမ်ထဲကတန်းထွက်ဖို့မလွယ်ဘူးဆိုလို့ရှိရင်ဒီချိန်တုန်းကဘုန်းကြီးခန့်ငင်ငယ်ပေါ့လေသရဝိတ္တပတ်တရားဟောတယ်။သံဃာကထွက်မြောက်ဖို့ခဏထားစမ်းမအောင်နဲ့။သံဃာရဲကနေထွက်မြောက်အောင်ပဲကြိုးစားပါအောင်နဲ့။သံဃာသရကတကုတ်ဓမြဘေးရည်ကြောင်းလုံးလို့ကိုယ့်အိမ်မှာအကုန်လုံးသံဃာရဲကာပြီးတော့မနေရဘူးလား။နေနေရတယ်။အဲ့ဒီသံဃာရဲကထွက်မြောက်အောင်ပဲကြိုးစားစမ်းပါတဲ့နော်။အခုဒီနေရာမှာကာမောကဆိုတဲ့ညီရင်ကြောကြီးတခုကာမစိတ်ဘုံအပေါ်မှာတွေ့တတ်တတ်နေတဲ့ဒီတဏှာရင်ရင်ကြောစွာကုက္ခလုံမြောက်ဖို့ရအလွန်ခက်ခဲပါတယ်။ဒါပေမဲ့ယန္တာအရှင်မြတ်တွေကကာမစိတ်ဘုံအပေါ်မှာတွေ့တတ်မင်မို့နေတဲ့ဒီတဏှာရင်ရင်ကြောကြီးကိုကျော်လွှမ်းလုံမြောက်သွားတော်မူပြီးဖြစ်တယ်နော်။နောက်တစ်ခုဘောကရူပဘောအရူပဘောအပေါ်မှာတွေ့တတ်တတ်နေတဲ့တဏှာတရားကိုဘောကလို့ခေါ်လဲသူလည်းရင်ရင်ကြောကြီးတစ်ခုပဲ။အဲ့ဒီရေရင်ကြောကြီးတစ်ခုကိုလည်းရေပြင်းကြမ်းကြီးကိုလည်းရန်တဲ့အရှင်မြတ်ကြီးကကြော်တော့လွန်မြောက်ပြီးဖြစ်တယ်။ဘာဖြစ်လို့လဲ။ကာမစရဘုံပေါ်မှာတွေ့တတ်တတ်နေတဲ့တဏှာရူပဘောအရူပဘောတွေအပေါ်၌တွေ့တတ်တတ်နေတဲ့ဒီတဏှာတရားကိုအရတ္တမဲ့ဉာဏ်ဖြင့်ရန်တဲ့အရှင်မြတ်ကြီးကအကျွမ်းမဲ့ပယ်သထားပြီးဖြစ်တယ်။နောက်တစ်ခုဒိဋ္ဌောကမိစ္ဆာဒိဋ္ဌိအယူဝါဒမှန်သမျှအပေါ်၌ဆွဲလန်းယုံကြည်နေတဲ့ဒိဋ္ဌိတရားပဲ။အဲ့ဒီဒိဋ္ဌိတရားဟာလေကုက္ခလွန်မြောက်ဖို့ရတော်လေးခက်နော်ခက်ပုံလေးကိုနည်းနည်းဒကာကြီးတွေနမူနာပြောမယ်ခုနေဒကာကြီးတွေအဖွားကြီးတယောက်ဒီနားလာပြီးဆိုပါတော့အင်းရှင်မဒကာကြီးအဲ့ဒါဒကာကြီးရဲ့အင်းရှင်မမဟုတ်ဘူးဒကာကြီးအဖွားကြီးမဟုတ်ဘူးလို့ပြောရင်လက်ခံမဟင်လက်ခံဖို့တော်ခက်တယ်နော်အဲသာသမီးတယောက်လာပြီးအဲ့ဒါဒကာကြီးသမီးမဟုတ်ဘူးပြောကြည့်ဘယ်နဲ့နေမလဲလက်ခံဖို့တော်ခက်တယ်နော်ဒါကဘာလဲဒိဋ္ဌောကဓာကသားပဲဓာကသမီးပဲဓာကဇနီးပဲဓာကမိပဲဆိုပြီးဆွဲထားတယ်ဒီအဆွဲကအယိုးလို့ပြောကြတဲ့ပုံရင်းဘုန်းကြီးကတော့အယိုးဟိုဘက်တော့လွန်သွားတယ်ထင်တယ်နော်အယိုးဆွဲမနေဘူးလားဆွဲနေတယ်အယိုးအတိဆွဲနေတဲ့အချိန်ကကျတော့ဟာဓာနှစ်သားမဟုတ်ပါဘူးနှစ်သမီးမဟုတ်ပါဘူးဓာနှစ်ဇနီးမဟုတ်ပါဘူးလို့ပြောရင်တော့ထပ်ပြီးရန်ဖြစ်ဖို့ပဲရှိတော့တယ်ဟုတ်တယ်မလားဒီအဆွဲကတိတ်ပြင်းတယ်ယောက်ျားမိမပုဂ္ဂိုလ်တ attva လူနာမြန်မာဆိုတာကပရမတ္ထသစ္စာနဲ့မှရှိသလားမရှိဘူးသမုဒိသစ္စာနယ်မှာတော့ရှိပါတယ်နော်ပရမတ္ထသစ္စာနယ်မှာကခုနကယောက်ျားမိမပုဂ္ဂိုလ်သတ္တဝါလူနာမြမလို့ခေါ်ဆိုအပ်တဲ့ဒီတဘာရီရဲ့တန်တန်ကိုဖတ်ပြီးနော်ဓာကြီးလေးပါဆက်ရှုကြည့်ပါအားလုံးအမုံလေးတွေပဲဒီအမုံလေးတွေတက်ခွဲကြည့်လိုက်လို့ရှိရင်တော့နော်ယောသဘောတရားပရမတ်သဘောတရားတက်တက်ပဲတချို့အမုံမယောသဘောတရား၈မျိုးတချို့၉မျိုး၁၀မျိုးစသည်ရှိပါအဲ့ဒီယောသဘောတရားလေးတွေအစုပုံပဲအဲ့ဒီယောသဘောတရားကိုမိတော်ပြီးဖြစ်ပေါ်နေတဲ့နန္တရားသဘောတရားနန္တဘောတရားအစုပုံလေးတွေရှိတယ်ယုံနာအစုပုံပဲအဲ့ဒီယုတ်ဒီနန္ဒီဒီမဖြစ်ခင်ကလည်းမရှိဘူးဖြစ်ပြီးနောက်လည်းမရှိဘူးမရှိခြင်းနှစ်ခုရဲ့အလဲကောင်မှယာယီအခိုက်တာအဖြစ်ဖြစ်ပေါ်လာတဲ့ဓမ္မတဘာဝတည်တာဖြစ်တယ်
ဘုရားမိမာမတိယုံနာဓမ္မသင်္ခါရတရားအစုပုံသက်သက်တာဖြစ်တယ်အဲ့ဒီလိုယုံနာဓမ္မသင်္ခါရတရားအစုပုံသက်သက်လို့မြင်ခဲ့မယ်ဆိုရင်ဒီအတိဒီအမြင်ဒီမှန်ကန်နေတဲ့အတွက်သမ္မာဒိဋ္ဌိလို့ခေါ်ရတယ်အဲ့ဒီလိုမမြင်ဘဲနဲ့ဒါကသာပဲဒါကသမီးပဲဒါကဇနီးပဲဒါကမိပဲဒါကရွှေဒါကငွေဒါကလဲဒါကယာဒါကအိုဒါကအိမ်စသည်ဖြင့်ဒီလိုသိခဲ့ရင်ဒီလိုယုံကြည်ချက်ရှိခဲ့မယ်ဆို
ကိုယ်ကလည်းကုခလွန်မြောက်ပြီးဖြစ်တော်မူကြတယ်နောက်တစ်ခုယောက်ျားမိမှာဘုဂဝန္တတွယ်လူနာပြမစတဲ့ဖြစ်အတိမှနေတဲ့သဘောကပါလေအဝိဇ္ဇာအဲ့ဒီအဝိဇ္ဇာတန်လင်းထင်ရှားရှိနေတဲ့ပုဂ္ဂိုလ်ရဲ့တန်တမာကုဏကမိစ္ဆာဒိဋ္ဌိရင်းရင်းကြောစွာကထင်ရှားဖြစ်ပေါ်လက်တတ်ပါတယ်ဒီအဝိဇ္ဇာဟာအတိမှမဟုတ်အဝိဇ္ဇာနော်ယုံနာဓမ္မတင်္ခရာတရားအစုဘုံပဲ အနိစ္စတရားအစုဘုံဒုက္ခတရားအစုဘုံအနတ္တတရားအစုဘုံတွေပဲလို့မသိဘဲနဲ့ယောက်ျားမိမှာပုဂ္ဂိုလ်သတ္တဝါလူနာပြမအတ္တကောလေးပြကောဝိညာဉ်ကောအတ္တကောစသည်ဖြင့်ဒီလိုအတိမှနေတဲ့သဘောကိုဘာခေါ်လဲဝိဇ္ဇာအဲ့ဒီအဝိဇ္ဇာဆိုတဲ့ဒီရင်းရင်းကြောကြီးကလည်းကုက္ခလွန်မြောက်ဖို့ရအမတန်ခက်ခဲတယ်ကာမောကဘောဂဒိဋ္ဌောကအဝိဇ္ဇောကပေါင်းလိုက်တော့ဩကလေးပြသန္တရာရေပြင်ကြည်ပဲအဲ့
ကိုယ်ကြီးဩဃလေးပြားလို့ခေါ်ဆိုအပ်တဲ့ရေပြင်းခြင်းရေချမ်းကြီးကိုရေပြင်းခြင်းကြီးကိုမိမိကကျော်လွန်လွန်မြောက်ခြင်းနဲ့ဆလုပ်ရှိရင်ဘာလို့ပါမလဲ။ရာနာရှင်များဒီခြင်းချမ်းကြီးကိုဘောမြတ်အထုတော်မူကြတဲ့မဂ္ဂင်7ပါးလို့ခေါ်ဆိုအပ်တဲ့သီလခြင်းစဉ်၊သမာဓိခြင်းစဉ်၊ဝိညာဉ်ခြင်းစဉ်တွေကိုစနစ်တကျကျင့်ကြံကြိုးဘောမြတ်အထုဖို့မလိုဘူးလား။ဟုတ်ပါတယ်။တကယ်ရဲ
Sure, at the Mamu Yin Janile, the Ringa Action of Guajatwa, no? Arigani said the same delegate, Kingama. The young Nadama, the Karadia, the Gonisa, the Gonada, the Lakhani, don't have to be doing you with other than I soon as Saint Yavi. A John Dia Junior, the Lady Bibi. A John Dia, the Gonada, the Gonisa, the Gonada, the Lakhani, don't have to be doing you with other than I soon as me, so yeah. Any as a murder, Dika Moga, Boga, Dijoga, Uizaga, Corre, Kilita, and you did here, Dinga Afi, Quajadova, any gunny. She doesn't be jubilated, Jinkama, now so we bought an anani, and so we bought an anani, Yijela, and Jinkama, Ria, Menya, Punyani, Bolame, Toria, Menya, Punyani, got a digilita, Oga, Livia, go to send it to a dream, Pesha, Dolly, the most leader, Bahami, Beta Dolly, no? I know better name is Lucina, the Oga, Livia, Yin Jenny. Yibin Janigo, Mimi to let Guka, Lumia be people, eh, Daja. Mimi to let Drago Vigin as Logino, Yahana Bogorego. I do like Virginia Jugo, Bomia Atto, Daja, Mulula, Luade, no. Yana Jimia Dega, Eddie. Yibin Janigo, Guka, Lumia be at Drago Bacole. The Hotawa, the Sina Sereno Zadi Marana Dandaro. Nati Dada Buna Bodi, Eo Arhadina, we did, Daddy. Hotawa, the Sina Sereno Zadi. Marana dandaro, no Zadi Marana dandara Zarasure, dandara kigara, Jola lumia beef shedwame, Zarane, Marana, Jola, Zadine, Marana, Jola, no Zadi Zude, dandara,
ဒီပစ္စည်းကြီးမရဏဆိုတဲ့သန္တရာဒီသန္တရာကြီးကိုသူကဟုတ်တာဝါဒနေပြီးတဲ့နေရာကနေထသွားပြီဇာတိတရာမရဏတွေနောက်ကျတဗန်ဒီဟန္တာအရှင်မြတ်ကြီးရဲ့သန္တမှာဖြစ်အောင်မလားမဖြစ်တော့ဒီဘဝမှာတော့ဖြစ်အောင်မယ်နော်ဇာတိကတော့ဒီဘဝမှာခုယဟန္တာမဖြစ်ခင်ကဖြစ်ခဲ့ပြီးပြီမရဏဆိုတဲ့သဘောတရားကပြိနိဗ္ဗာန်ဆုတိကြတဲ့အချိန်ကမှဖြစ်လိမ့်အောင်မယ်နော် ဒါပေမဲ့လို့ယဟန္တာရှင်မြတ်တွေကယဟန္တာအစဉ်သို့ရောက်ရှိသွားပြီဆိုရင်နောက်ကျပြိနိဗ္ဗာန်ဆုတိရဲ့နောက်ဆွယ်၌တပံပရိဒဏိနေခြင်းဆိုတဲ့ဇာတိတရားကိုကျော်လွန်လွန်မြောက်ပြီးမဖြစ်သွားဘူးလားဖြစ်သွားတယ်ဇာတိတရားကိုကျော်လွန်လွန်မြောက်ပြီးဖြစ်ခဲ့တယ်ဆိုရင်နောက်ထပ်တပံဇရာတရားမရဏတရားဗျာတိတရားတွေလည်းကျော်လွန်လွန်မြောက်ပြီးဖြစ်မှာတော့ဘူးလားဖြစ်သွားတယ်ဒါကြောင့်ဇာတိတရာမရ
ကျေပြီးတဲ့မိသမရမှာကြော်လန့်လုံမြောက်သွားကြပြီဖြစ်တယ်။နောက်တဲ့တပံတို့ယန္တာရှင်မြတ်တို့ရဲ့တန်တန်၌ဘဝတဲ့ဆိုတာမရှိတော့ဘူး။ဒါကြောင့်ယန္တာရှင်မြတ်တွေကိုဩဃလေးပြရေရင်ကျင်ကြီးကိုကုခလုံမြောက်ပြီးဖြစ်တဲ့အတွက်ကြောင့်လဲတာဒီလို့ဒီလိုခေါ်တော်မူတယ်။ဒါကတတိယအဓိပ္ပာယ်ပဲနော်။နောက်တစ်ခု တဏှုဒ္ဓအနိဗ္ဗေတခုကိုဆက်ပြီးတော့အရှင်သာရိပုတ္တရာမထေရကြီးကဟောထားပါတယ်နော်။ကထာအရဟံမௌဒဝီတိတာရီယန္တာရှင်မြတ်တိဟာဘယ်ပုံပဲပဲပဏိလအဖြစ်လွတ်မြောက်တော်မူတဲ့အတွက်ကြောင့်တာရိကုန်ဤပြည့်စုံတယ်နော်။အရဟတောရာဂစိတ်တံမௌဒဝီမௌဒံသူဟိမௌဒံဒောသစိတ်တံမௌဒံဝီမௌဒံသူဟိမௌဒံမောဟစိတ်တံမௌဒဝီမௌဒံသူဟိမௌဒံယန္တာရှင်မြတ်တို့ရဲ့စိတ်ဟာရာဂမ လွတ်မြောက်ပြီးဖြစ်တဲ့ကောင်းစွာလွတ်မြောက်ပြီးဖြစ်တဲ့အထုသဖြင့်လွတ်မြောက်ပြီးဖြစ်တဲ့ဒေါသမှလွတ်မြောက်ပြီးဖြစ်တဲ့အထုသဖြင့်လွတ်မြောက်ပြီးဖြစ်တဲ့ကောင်းစွာလွတ်မြောက်ပြီးဖြစ်တဲ့မောဟမှလွတ်မြောက်ပြီးဖြစ်တဲ့အထုသဖြင့်လွတ်မြောက်ပြီးဖြစ်တဲ့ကောင်းစွာလွတ်မြောက်ပြီးဖြစ်တော်မူကြတယ်။အလတ်တို့ပဲအမျက်ထွက်ခြင်းကောဒတရားညံ့ညှို့ဖွယ်ခြင်းဥပနာဟတရားသူ့
ကိုထုတ်ဖို့ချီးကျူးတတ်တဲ့တတိယတရားစိတ်ခန္ဓာတင်းမာနေတဲ့ထံပတရားသရဘတို့ကိုချုပ်ချင်းဆုံးမြောင်းတတ်တဲ့သာရဘတရားမာနအတိမာနခေါ်တဲ့အလွန်မှန်မှုခြင်းမတခေါ်တဲ့မာယေခြင်းပမာဒခေါ်တဲ့ကုသိုလ်တရားတို့နဲ့မေ့လျော့ခြင်းသဗ္ဗကိလေသာကိလေသာအလုံးတို့ဖြင့်အလုံးဘူဗမှုအလုံးထဲဝခြင်းပူလုံးစေတတ်တဲ့တရားအလုံးတို့မှာ အကုသိုလ်သင်္ခါရတရားအလုံးတို့မှယန္တာအရှင်မြတ်တို့ရဲ့စိတ်ဒီလွံ့မြောက်တော်မူပြီးဖြစ်တဲ့အထုသဖြင့်လွံ့မြောက်တော်မူပြီးဖြစ်တဲ့ကောင်းစွာလွံ့မြောက်တော်မူပြီးဖြစ်တဲ့ဒါကြောင့်ယန္တာအရှင်မြတ်တွေကိုလွံ့မြောက်ပြီးဖြစ်တဲ့အတွက်ကြောင့်တာတိဂုံနှင့်ပြည့်စုံတော်မူတဲ့သူတော်ကောင်းတွေလို့ဒီလိုခေါ်တယ်။ဒါကအဋ္ဌိပ္ပယ်တစ်မျိုး။နောက်အဋ္ဌိပ္ပယ်တစ်မျိုးကတော့ကထာရဟတ္
ဒီလိုညွန်ပြတိတ်တဲ့ပုဂ္ဂိုလ်တွေပါလို့ဆိုလိုပါတယ်ဘယ်လိုလဲရဟန္တာလေးတတိသီလဝါဒိတဏိတေသာဒါတိယန္တာရှင်မြတ်တိဒါတိဂုံနှင့်ပြည့်စုံတယ်ဘယ်လိုပြည့်စုံလဲလို့မေးရင်လောကမှာသီလဆိုတာထင်ရှားရှိခဲ့ရင်သီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဆိုတာလောကမှာမရှိရဘူးလားရှိရသီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာဘယ်ပုဂ္ဂိုလ်တွေလဲလို့မေးလိုက်ရင် ဒီလနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဟာဒီပုဂ္ဂိုလ်တွေလည်းလို့လက်ညှိုးထုတ်ပြီးညွှန်ကြားပြတတ်တဲ့ဂုံနှင့်ပြည့်စုံတယ်။ဒါကြောင့်ယဟန္တာအရှင်မြတ်တွေကိုတာတိဂုံနှင့်ပြည့်စုံတယ်လို့ခေါ်တယ်။တန်တိတေသာတာတိဒီပုဂ္ဂိုလ်တွေပဲလို့ညွှန်ကြားပြတတ်တဲ့ပုဂ္ဂိုလ်တွေအလားတူပဲသတ္တယတတိသတ္တောတိတန်တိတေသာတာတိလောကမှာတရားဆိုတာထင်ရှားရှိခဲ့ရင်တရားတရားနဲ့ပြည့်စုံတဲ့
ဒါနည်းနည်းမြေဆုံးတဲ့ပုဂ္ဂိုလ်တွေဟာဒီပုဂ္ဂိုလ်တွေဘာပဲလို့ညွှန်ကြားပြတတ်တဲ့ဒါဒီကိုနေပြီဆုံးနေနောက်တစ်ခုဝရိယတတိဝရိယဝတိတန်နေတဲ့တာဒါဒီလောကမှာကြိုးစားအထောက်ချင်းလုံးလဝရိယဇွဲလုံးလဝရိယဆိုတာသင်္ချာရှိခဲ့မယ်ဆိုရင်ဝရိယရှိတဲ့ပုဂ္ဂိုလ်ဆိုတာလေလောကမှာမရှိရဘူးလားရှိမယ်ဘယ်ပုဂ္ဂိုလ်တွေဟာဝရိယရှိတဲ့ပုဂ္ဂိုလ်တွေပဲလို့ညွှန်က
gong
ပြည့်စုံတယ်ဒါကြောင့်ယဟနာအရှင်မြတ်တွေကိုတဏှိဒေတာဒါဒီလို့ဒီလိုခေါ်ရနောက်တစ်ခုတတိယတတိမတိတဏှိဒေတာဒါဒီလောကမှာတတိဆိုတာသင်္ချာရှိခဲ့နော်ဘာလဲတတိကာယဝေဒနာစိတ်ဓမ္မကာယဆိုတာကတော့သမထပိုင်းရှိခဲ့ရင်တော့သမထအာယုန်နေလဲပါပါတယ်နော် မိမိကဝိပဿနာပိုင်းရောက်ခဲ့ရင်တော့ကာယကယုတ်တရားဝေဒနာကဝေဒနာတရားစိတ်တရားဓမ္မကကျွင့်ကြံနေတဲ့စေတသိက်သင်္ခါရတရားသို့ဖို့ဓမ္မသဘောတရားအလုံးပဲနော်အဲ့ဒီကာယဝေဒနာစိတ်ဓမ္မခေါ်တဲ့ဒီတရားတွေကိုမမေ့ပြုတ်ခြင်းသဘောကိုဘာလို့ခေါ်လဲတတိလောကမှာဒီတတိဆိုတာရှိခဲ့ရင်တတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်ဟာဘယ်ပုဂ္ဂိုလ်တွေပါလဲလို့လှမ်းပြီးလက်ညှိုးညွှန်ပြမယ်ဆိ
ဒီလိုခေါ်တယ်နောက်တစ်ခုသမာဓိမိတတိသမာဟိတောတိဒါနိတိသာဒါတိသမာဓိဆိုတဲ့လောကမှာသင်္ချာရှိခဲ့ရနော်သမာဓိရှိတဲ့ပုဂ္ဂိုလ်ဆိုတာလောကမရှိရဘူးလားရှိမယ်သမာဓိရှိတဲ့ပုဂ္ဂိုလ်ကဘယ်ပုဂ္ဂိုလ်ကိုပါလဲလို့လာပြီးမေးခဲ့မယ်ဆိုရင် သမာဓိရှိတဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်ပဲလို့ညွှန်ကြားပြတာတတ်တဲ့ဂုဏ်နဲ့ပြည့်စုံကြတယ်။ဒါကြောင့်ယဟန္တာအရှင်မြတ်တွေကိုတဏှိတေသာဒါရီလို့ခေါ်တယ်။နောက်တစ်ခုပညာယတ္တိပညာဝါတိတဏှိတေသာဒါရီလောကမှာဝိပဿနာပညာမဲ့ပညာဆိုပြီးပညာတွေရှိကြတယ်။လောကမှာပညာရလို့ရှိခဲ့ရင်ပညာရှိသူတော်ကောင်းဆိုတာမရှိရဘူးလား။ရှိရမယ်။ ဘယ်ပုဂ္ဂိုလ်ကပညာရှိသူတော်ကောင်းတွေပါလဲလို့လာပြီးမေးခဲ့မယ်ဆိုရင်ပညာရှိသူတော်ကောင်းဆိုတာဒီပုဂ္ဂိုလ်တွေပါပဲလို့ညွှန်ကြားပြတာတိုက်တဲ့ဂုဏ်နဲ့ပြည့်စုံတော်မူကြတယ်။ဒါကြောင့်ယန္တာရှင်မြတ်တွေကိုတဏှိတေသာဒါရီလို့ဒီလိုလဲခေါ်ရတယ်။ဒီစကားလေးကြီးစမ်းပေါ့နော်။လောကမှာသီလရှိတဲ့ပုဂ္ဂိုလ်၊သမာဓိရှိတဲ့ပုဂ္ဂိုလ်၊တရားရှိတဲ့ပုဂ္ဂိုလ်၊သတိရှိ
ဒီပုဂ္ဂိုလ်ရဲ့ဟာတတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေပဲဒီပုဂ္ဂိုလ်ရဲ့ဟာတတိနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေကဝိရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဒီပုဂ္ဂိုလ်တွေကပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေပဲလို့မြင်ရမယ်ကြားရမယ်ဖူးတွေ့ရမယ်ဆိုရင်အမတ်တန်ဝမ်းမြောက်ဖို့မကောင်းဘူးလားကောင်းတယ်အေးမိမိတို့ကအဲ့ဒီ
soyin do alon alon wa myaw ko ma kaung la se kaung ne da atu lai phi mimi do ye mimi do ga jin da ko lo ba de mimi do ye sait ni sait da le de ko a sin dan mye aw pyu pyin pyaung le pait da ko ma lo bu la lo ba de tila shi de so da ga tila ko ma thain thain ma saung shao phe ne di tila de alo lo shi la ma la ma shi ba bu no tamadi shi de so da ga tamadi shi lout de kamada ayon de khu ko sa ni de cha Mabomia, my auto penet, the Mari Lolochi Lamala, machine name. The D. C. Desragale. The D. A. D. I only goes in the jet. You but don't that Bama, the Dizra, came in lam. Waria, she desrale, the girl Waria, she jumped dead, the Arigo, Mimica, Senator, Josa, Ato Bama, Waria, Sura, Silame, no? Binia Zragale, Binia, she jumped Jinzel, Cosu Adet, the matter, we but the Najinzin, he goes in the jet, Jemma, Dibina Diaga, Olame, Dajo. Mimi Rohan, the Dawari at the Ridamari, Binalo Kosu Adet. Neither of the Adi Mimi Ruin, Madame Gingwa, Dinirago, Loshigay, Mimi Ro Bagale, Jinjan Jogo, Bomia Atoko, Mulagula, Loade, Didrawari at the Ridamari, Binakore, so in Yiriga, Mimi Ruin, Sijago, Neva Yadi, they own Tincho Mido, Swako Dome, Diari, Pinjavare, no, not a good. We Zaya, the Dinde, we saw the Dandi, the Daddy, Logama. When you are that notary, Vinny, Divasago, Vinny, Adoki and Yansu, we are so much, no? Sin and Nigger would a kind of ascending going Yafi, and Senia, we all made that day, she was done that day. A Vinny go up, but when you are that notary, Vinny look, Corre, Namia, she gets away, Nishi, I only go a golo, Minane, a Vinny go up, Divasago, Vinny look, Corre, Adolia Liberia, going up in the Adam and Yangora, Adoki and Yalu, Covare, with Bonnado, with that Duma. Logama, we are done by yellow, Tensha Chigay, we are done by the Bizone, Bogos Rale Loga, Machine Hula, Shia. We are done by the Bizone, Bogoriha, Bello Bogori Valelo, Mimian Gabe, so ye,
ဝိဇ္ဇာ၃ပါးနဲ့ပြည့်စုံနေတဲ့ပုဂ္ဂိုလ်ကဒီပုဂ္ဂိုလ်ဒီဘာပဲလို့ညွှန်ကြပြတတ်တဲ့ဂုဏ်နဲ့ပြည့်စုံတော်မူကြတယ်။ဒါကြောင့်ယန္တာအရှင်မြတ်တွေကိုတဏှတိတာတာဒီလို့ခေါ်ရတယ်နော်။နောက်တစ်ခုအဘိညာယတတိဆလဘိညာတိတဏှတိတာတာဒီလောကမှာအဘိညာဆိုတာရှိခဲ့ရင်အဘိညာ၆ပါးနဲ့ပြည့်စုံနေတဲ့သရဂုံဆိုတာမရှိနိုင်ဘူးလား။ရှိနိုင်တယ်။အဘိညာ၆ပါးနဲ့ပြည့
ညွှန်ကြားပြတာပြောဆိုဒိဋ္ဌိဂုံနှင့်ပြည့်စုံတော်မူကြတယ်။ဒါကြောင့်ယဟနာအရှင်မြတ်တွေကိုတဏှိတိတာဓာတိလို့ခေါ်ရ။ဒါကြောင့်အေဝံအရဟံတဏှိတိတာဓာတိတိပါရင်ကတော်နာပိစေတိဓာတိ။ဒါကြောင့်ယဟနာအရှင်မြတ်တွေကိုနိဗ္ဗာန်ဆိုတဲ့ဓမ္မပကံကြီးကုန်တဲ့တော့ရောက်နေတဲ့အတွက်ထိုပုဂ္ဂိုလ်တွေဟာဓာတိဂုံနှင့်ပြည့်စုံနေတဲ့သရောကောင်းတွေပါပဲလို့ယုံညွှန်ကြားပြတာတိုက်တဲ့
Either Yana, as you may do, you say that they don't look Chongchamu, Mashibun, but the video that the daddy go and John Honida, no? Hoda da loga damihi, say that Yada Nagamedi. Yana, as you may do, you say that the loga and living Monday dojo, don't look Mushidra, Mashibu. Yana, as you may do, you say that the loga and living Monday dojo, don't look Mushida, say that she did. Adoga, so you bushwaging guinea did say that she did. We don't that Gilly that mu and ye get it against it needed, see that she did. Came up. Yoga livers with it be and the conkan needed, see that she did. Dajo Yana Jimmy do ya, this is that go, Mingala, delimu the see that go, Mingala, so we miss of your hotter, no? Daga, Mingala, Yama, a gozo no Mingala look of your name, your name. Dodo Yana Jimmy did that, Nilo Logran, living Monday dojo, don't know who, Machine. The Janet Jabogurigo, you don't know who machine and say, machine and mula, look, Missy, and see, no? I say, need a ria drog, a cha and cha ria drog on him, let's see, and love the sheba. A lad who will clean up, Buddha, then correct. You Nandama, then Karandia, they go in his aduka, and then let me know that they meet up. Green in you, but I shoot 90 Buddha's in Kalyana, Buddha's in, no way to drog on the land of Malaysia, and love the sheba, no? He looks here, and John, but the bit of Miasofia. Loga the man, don't dance a bit up. Low down lady, no? You go to attack Nibama, yes, of your hot about it. Well, you hold it. Auntie, maybe go in, loga dama, loga, and nobody would dandy. Logos are at a loga dame, and nobody would dandy. We go in, Chidayado. Eme loga dama, Ishibago, no loga dandy, ado di. Loga, that loga go, and nobody would dandy. As in, there's a labor you in the jalingo e. Logos and the dialogue at the level. At how long at the Mishiba go the logger and the other go and nobody would daddy as in as I live by you need a be logger, logger, dama, logger, then look, cause you added the Ashimu, she jack. Any logger and the Ashibari, ha? Logger look, cause you added the body, no, not that logger, no, as in as I live by you need a day. But that logger, dear Halle, the logger and the Ashibari, no, as in as I live, you don't need a body, no. Any Shibaga Bale, Alun Tibur and Dame, no? Laboza, Alaboza, Yadosa, Ayadosa, Nidaza, Badandasa, Dukinsa, Dukinsa, Layaje, Lava, Lamayaje, Alava. A tree and Brida, Miabjaje, Yada, a tree and Brida, Nebaje, Ayada, the knee. Gondrin, Jima, Jimajin, Jebjanjin, Jozojin, Yada, Gondrin, Mimmeje, Ayada. Ninda, Agaya Kayaje. Badanda, Achima Kayaje, Duka, Chanda, Dukane, Dujung Yaje, Duka, Sia Dukane, Dujung Yaje, Poly the Logadam, Benabasile, Shiba. He may go because at a Logadam, Loga, nobody would daddy. Logos that he may at a Logadam, and nobody would daddy, because it's a Yando. He may call at a Logadam, Ishiba, Gondo, Logadam, the Ado. Logan, that loga who caught to add a drawaro e nago. A nobody would dandy as in the sail by you need a lego e. Logos that loga the lever e me and her loga dummy e shibag on the loga and the adogo. A nobody would dandy as in the sail by you need a be e. Loga and the ashibagal and that loga who caught to add a drawari e nago as in the sail by you need a re. Drawalo caught to add that loga gale.
ဒီလောကရန်တရား၈ပါးနောက်တော့အစင်းတိုက်လိုက်ပြီးတော့နေကြတယ်နော်အဲဒီလိုလိုက်နေလိုက်တဲ့အချိန်ခါမှာဘာဖြစ်တယ်လဲအတုတဝတ္တဘိခဝေဘုဒ္ဓဇနတဥပ္ပဇ္ဇတိလာဘောဘိအလာဘောဘိယတောဘိအယတောဘိနိဒ္ဓဘိမတန္တဘိဒုက္ခဘိဒုက္ခဘိဘိခဝေစေတယံတို့အတုတဝတ္တဘုဒ္ဓဇနတအကြအမည်ဘုဒ္ဓဘာရှိသောဘုဒ္ဓဇေငမိုက်သာဤတန္တ၌လာဘောဘိလာရခြင်းဆိုတဲ့လာဘတရားသိလည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏အလာဘောဘိလမရခြင်းဆိုတဲ့အလာဘတရားသိလည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏ယတောဘိအချွေယံပရိသတ်များများခြင်းဂုံတရင်ကြီးမားခြင်းဆိုတဲ့ယတတရားသိလည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏အယတောဘိအချွေယံပရိသတ်နေပါခြင်းဂုံတရင်မကြီးမားခြင်းဆိုတဲ့အယတတရားသိလည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လာတတ်ပေ၏နိဒ္ဓဘိကယခြင်းနိဒ္ဓတရားသည်လည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လတ္တပိ၏ပတန္တဘိချီးမွမ်းခြင်းပတန္တတရားသည်လည်းပဲအချီးမွမ်းခံရခြင်းပတန္တတရားသည်လည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လတ္တပိ၏ဒုက္ခဘိချမ်းသာခြင်းဒုက္ခတရားသည်လည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လတ္တပိ၏ဒုက္ခဘိဆင်းရဲခြင်းဒုက္ခတရားသည်လည်းပဲဥပ္ပဇ္ဇတိဖြစ်ပေါ်၍လတ္တပိ၏လာတဲ့အခါဘာဖြစ်မလဲသုတဝတ္တဘိဘိခဝေရိယသဝကတဥပ္ပဇ္ဇတိလာဘောဘိအလာဘောဘိယတောဘိအယတောဘိနိနာဘိပတန္တဘိဒုက္ခဘိဒုက္ခဘိအာဂမသုတလို့ခေါ်ဆိုအပ်တဲ့သင်္တိအဓိကမသုတခေါ်တဲ့ကျင့်တိဒီသင်္တိကျင့်တိအတိနှမျိုးဖြင့်ဘုရားရှင်ဟောကြားပြတာဆုဆုံးမှထပ်အပ်တဲ့တရားတွေကိုသစ္စာ၄ပါးစိုက်သည့်တိုင်အောင်အသိဉာဏ်ရှိနေတဲ့အရိယသဝကရဲ့မန္တမှာလဲလာဘအလာဘယတအယတနိဒ္ဒပတန္တဒုက္ခဒုက္ခခေါ်တဲ့ဒီလောကရန်တရား၈ပါးဟာသင်္ချာဖြစ်ပေါ်လက်တတ်ပါတယ်နော်ဘုလိုဇင်တဏ္ဍမလည်းဖြစ်နေတယ်အရိယသရဂေါတို့ရဲ့တဏ္ဍမလည်းဒီလောကရန်၈ပါးကဖြစ်နေတယ်ဖြစ်လိုက်တဲ့အခါဘာဖြစ်မလဲတတ္တဗိခဝေကောဝိတေသောကောအတိပယသောကိဏနာကရဏသုတဝတ္တရိယသဝကတအတုတဝတ္တပုထုသနိနာဗိခဝေစေတယံတို့တဏ္ဍာထုကဲ့သို့လောကရန်တရားတို့၌တွေ့ကြုံ၏နေရာ၌သုတဝတ္တအရိယသာဝကတအကြအမည်ဘုဒ္ဓတရှိသောအရိယသာဝကဤအတုဝတ္တပုဒ္ဓဝဇ္ဇနိပုဒ္ဓဇနိနအကြအမည်ဘုဒ္ဓတမရှိသောပုဒ္ဓဇေငမိုက်သားနှင့်ဝိသေသောထူချချက်တိကောအဘေဘာနိအဓိပယအဓိပယသောအထုမှုလွန်ကဲအဓိပယသောအထုမှုလွန်ကဲခြင်းတိကောအဘေနဘာနိနာနာကဏထူးခြားမှုကိုပြုလို့ကြောင်းဖြစ်တဲ့တရားဒီကကိအဘေဘာနီဘုဒ္ဓဇင်လည်းလောကရာ၈ပါးနဲ့တွေ့နိုင်တယ်အရိယသရဂေါနေတဲ့လောကရာ၈ပါးနဲ့တွေ့နိုင်တယ်ဘာထူးတယ်လဲတဲ့ဖျားချင်းကမင်းကြည့်မင်းကြည့်လိုက်တဲ့အချိန်ကမှယန္တိကတော့လျှော့စည်းဘက်ကပြောပါတယ်မြတ်စွာဘုရားတရားဟုသမျှတို့သည်ဖျားရှင်လည်းအမွန်အဆရှိပါတယ်ဖျားရှင်လည်းလီလျောင်းမိကိုရာရှိပါတယ်ဒါကြောင့်မြတ်စွာဘုရားတပည့်တော်တို့တောင်းပန်ပါတယ်သူတရားတော်ရဲ့အနဲ့အဓိပ္ပာယ်ကိုအနဲ့အဓိပ္ပာယ်ဒီမြတ်စွာဘုရားကြီးဉာဏ်တော်နဲ့ထင်ရှားတော်မူပါမြတ်စွာဘုရားဟောကြားပြတာဆုံးဆုံးပါတော်မူသည့်အတိုင်းယန္တိကဘုရားရှင်တမန်ဉာဏ်ကိုရရှိတဲ့အချိန်ခါမှာဆောင်းထားကြပါလိမ့်မယ်မြတ်စွာဘုရားဆိုပြီးတော့လျှောက်ထားအဲဒီခါကျတော့ကဲဒီလိုဆိုရင်စေတယံတို့နားထောင်ကြငါဘုရားဟောပြမယ်ဆိုပြီးတော့မြတ်စွာဘုရားကပုထုဇဉ်ငမိုက်သားရဲ့လောကရန်တွေ့ကြုံချက်နဲ့အရိယာတော်ကောင်းတို့ရဲ့လောကရန်တွေ့ကြုံချက်ဒီနှစ်ဥတို့ရဲ့ထူးခြားချက်ကိုမြတ်စွာဘုရားဆက်ပြီးဟောတယ်နော်ဘယ်လိုဟောလဲအတုတဝတ္တဘိခဝေပုတ္တဇနတဥပ္ပဇ္ဇတိလာဘောသောနာဣတိပဋိသင်္ခေတိဥပ္ပန္နောခောမိအယံလာဘောသောသခောအနိသောဒုက္ခဝိပရိနာမတဘောတိယထာဘုဒ္ဓနာပ္ပဇနာတိဘိခဝေစေတယံတို့အတုတဝတ္တအကြအမြင်ဘုဒ္ဓမရှိသောပုတ္တဇနတပုတ္တဇေငမိတ်သားရဲ့တန်တ၌လာဘောလက်ရခြင်းဆိုတဲ့လာဘသဘောတရားတိဥပ္ပဇ္ဇတိထင်ရှားဖြစ်ပေါ်၍လာပေ၏ယုံနာကြောင့်သင်္ခါရတရားတွေနဲ့ပတ်သက်ပြီးတော့နော်မင်းသိခြင်းသိခေါ်တဲ့ဒီအသိနှစ်မျိုးလုံးလုံးမရှိဘူးပရမတ္ထသစ္စာနေမတည်ရှိနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုလည်းမသိဘူးအကြောင်းတရားအကျိုးတရားတွေလည်းမသိဘူးအကြောင်းတရားနေနေကဒီယုံနာဓမ္မသင်္ခါရတရားတို့ရဲ့အနိစ္စသဘောဒုက္ခသဘောအနတ္တသဘောလည်းမသိဘူးအဲ့ဒီမသိမှုတွေဒီပုံကြီးထမ်းထားတဲ့ဒီပုထုဇဉ်ငမိတ်သားရဲ့တန်တမလက်ရခြင်းဆိုတဲ့လာဘလောကရန်တစ်ခုပေါ်လာပြီပေါ်လာတဲ့အခါဘာဖြစ်မလဲဟမ်ဒီကကြီးတွေပေါ်လာရင်ဘာဖြစ်မလဲပြုံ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 ဖြစ်ပြီဟုတ်တယ်မလားလိုချင်တဲ့လေးတွေရလာပြီကိုပြုံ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 ဖြစ်နေတဲ့အချိန်ကကြတော့တို့ပုရိသေငမိုက်သက်ကယုံနာဓမ္မသင်္ခါရတရားလည်းမသိအကြောင်းတရားအကျိုးတရားလည်းမသိအကြောင်းတရားတွေကဒီယုံနာဓမ္မသင်္ခါရတရားတို့ရဲ့အ
အနိစ္စအကျဉ်းဒုက္ခအကျဉ်းအနတ္တအကျဉ်းလည်းမသိရတဲ့တဘုံကြီးထန်းထားတဲ့အတွက်ဒီပုဂ္ဂိုလ်ဘာဖြစ်မလဲ။တော့နာဣတိပတိသင်္ခေတိသောတ္ထပုတ္တဇေငမိုက်သတိဣတိဣသောနာပတိသင်္ခေတိညာဖြင့်စုစားဆင်ခြင်းမဟုမပြုတ်ပဲ။လာဘဆိုတဲ့လက်တစ်ခုရပြီ။ဆိုကြပါစို့တခါကြီးတွေငွေတသိန်းလောက်ရပြီဆိုကြတော့နည်းနည်းလေးဝမ်းသာအောင်နော်။အဲ့ဒီငွေတသိန်းကိုပရမတ္တသစ္စာနေကနေညာပညာမျက်စိရ
Tawi, Abo, Tizo, Wayo, Ase, and Yada, Oza, so be the body of Benekushile, Shiku. Eri Shikuga, the Motamo Masida, Dizodaja, not that the Mount Singer Pipone. Not that the Momasida, Dizodaja, not that the Mount Tabi, and he looked both as a Yakabi people needed. Who do got it, Dizodaja, she needed, Yogiadibe. Eri wait the dingo. Who do got it, Dizodaja, people needed, Yogiadi Luga, Madibu. Not a good shrewd dollar, so Jabber, no, Shafilo Yalavi. And if you go, Pramada is a nega, Yami, she needed, Drogon Duga, Pami, Deliver Sagiba, Clap Monive, no? And he among Lady Daguelo, Shane, the Motamoma, but we have a disorder, Azina, Yada, Oza, so be the Bodia, Shiku, she. Galata Guma, she needed, disorder, not that Galati, singer, singer, both as a Yakabi, people needed. And John Diadi, a Jesu Bumu, a Jaywa, Mago, did the mere, a Judiadi, second saga, she needed. Any Yodia did the Bello the Washington, Pibi, Piatore, Nisa, the other man, Pigeon Pigeon, Danjavi, Mimabia, Nima, Nisa, Kandia, Doka, the other man, Mabia Ziba, Jaga, and Kayma, Nether, Abbey, did the other mode, another the other man, Shule, deep banker, Wheeler, deep banker, Duru Chetore, Alunkla, Monive.